ဝန်ဆက်နေပြည်သူများအားလုံးပဲမင်္ဂလာပါရှင်။သုံးမိနစ်ကြာမှာရေးအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခါမှာပြပြပေးခြင်းနဲ့အကြောင်းအရာလေးကတော့အသားရေလပါစေတဲ့တမရွတ်အကြောင်းပဲဖြစ်ပါတယ်။ဒီတော့အစီအစဉ်လေးမစခင်မှာကျမတို့ရဲ့ဝန်ချက်လေးကို အစာအိမ်နဲ့ဥလမ်းကြောင်းယောဂတွေအတွက်အသုံးပြုလို့ရသလိုကူးစက်ယောဂတွေကာကွယ်ဖို့အတွက်လည်းအသုံးပြုကြပါတယ်။နောက်တစ်မျိုးအသုံးပြုလို့ရတာကတော့အင်းဆက်တွေနဲ့ပိုးမွှားတွေကိုနှိမ်နှဲတိုက်ထုတ်ပေးတဲ့အရာဖြစ်ပါတယ်။တမကအရေးရယုံတင်မကပါဘူး။ဆေးဘက်လေးဝင်ပါတယ်။ဒီတော့တမရွက်ကဘလိုတွေကောင်းကျိုးရှိလဲ။ဆေးဘက်ဝင်နေလို့လူသိများတဲ့တမရွက်မှာဆိုရင်တော့အမြင်တတ်အစီတတ်ကယ်လ်ဆီယမ
ြားပေါ်ကအမဲဆက်တွေကိုတက်တာစေနိုင်သလိုနေလောင်ကွက်တွေကိုလည်းတက်တာစေနိုင်ပါတယ်။အသားရည်ကိုညင်ညာစေပြီးတော့အနာကျက်စေနိုင်ပါတယ်။အရေးပြားပေါ်မှာတမရွက်ကျိတ်ထားတဲ့အနှစ်တက်မရရင်နနွေးတို့ကိုရောဆက်ထားတဲ့အရောကိုတပတ်တစ်ကြိမ်မျက်နှာပေါ်မှာပေါင်းတည်ပေးမယ်ဆိုရင်တော့အမရွက်ကင်းတဲ့မျက်နှာလေးကိုပိုင်ဆိုင်နိုင်မှာပါ။နောက်တစ်ခုကတော့အရေးပြားကိုကျန်းမာစေပါတယ်။ထိခိုက်လွယ်တဲ့အသားရည်မှာဓမ္မတည်းမှုဖြစ်တဲ့အခါသက်သာစေဖို့အတွက်တမရွက်ကိုအသုံးပြုပေးလို့ရပါတယ်။တမရွက်အရောင်ကျစေနိုင်သလို fatty acid နဲ့သူ့မှာပါဝင်တဲ့ဓာတ်တွေကြောင့်အသားရည်ကိုချုံးမွေ့စေနိုင်ပါတယ်။အရှိပြားနီမြန်နာ၆တွေတာရာရန်နာအဖက်လန်နာတွေကိုတက်တာစေဖို့လဲတမရွက်ကိုအသုံးပြုပေးလို့ရပါတယ်။နောက်တစ်ခုကတော့အရွယ်တင်စေနိုင်ပါတယ်။တမရွက်ကဓာတုဆန့်ကျင်ပစ္စည်းကျွဲဝစွာပါဝင်နေသလိုဗီတာမင် E ပါဝင်နေတာကြောင့်အရှိပြားကိုအစိုးတက်ထိန်ပေးပြီးတော့အရွယ်တင်စေဖို့အထောက်အကူပေးနိုင်ပါတယ်။အရေးကြောင်းတွေကိုတက်တာစေနိုင်ပြီးတော့အသက်ကြီးလို့ဖြစ်လာတဲ့အမဲဆက်တွေတင်းတိတ်တွေကိုလည်းတက်တာစေနိုင်ပါတယ်။ပြီးတော့အစိုးတက်ထိန်ပေးနိုင်ပါတယ်။တမရွက်ကအစီပြန်တဲ့အသားရည်ဝက်ချံဖြစ်လွယ်တဲ့အသားရည်တွေအတွက်လည်းအသုံးပြုပေးလို့ရပါတယ်။အရေပြား၆သွေးမှုမရှိအောင်အစိုးတက်ထိန်းပေးနိုင်ပါတယ်။အရေပြားကိုအဟာရဖြည့်ပေးပြီးတော့အရေတက်ဖြည့်ပေးပါတယ်။အရေပြား၆တာအသားရည်နေတာအဖက်လန်နာတွေမျိုးမဖြစ်စေဖို့ကာကွယ်ပေးသလို glow skin လေးဖြစ်စေဖို့လည်းအားဖြည့်ပေးနိုင်ပါတယ်။အရေပြားကနေဆုံးရှုံးသွားတဲ့အစိုးတက်တွေကိုလည်းပြန်ဖြည့်ပေးနိုင်ပါတယ်။ဒါကတော့အရေပြားအတွက်အကောင်းဆုံးပြုတဲ့တမရွက်အကြောင်းကိုကျန်းမာရေးဘုဒ္ဓတရားရှိပွဲပြပြပေးခဲ့တာဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမဲ့ကျန်းမာရေးဘုဒ္ဓတလေးတွေကို Smart One Channel ကနေစစ်စစ်မပြတ်တင်ဆက်ပေးနေမှာဖြစ်ပါတယ်။ဒီတော့ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ One Channel ပြည်သူများအားလုံးလည်းယောဂဗျာတွေကင်းဝေးပြီးတော့တာယာပျော်ရွှင်ဖို့တွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးနေပါတယ်။